အဝေရှိပြည်သူတွေအတွက်အမ်စတရင်းလာပါပြီဗျာ။တို့ရလဝေကိုချစ်မြတ်လို့ပြီးလက်ဝေပွဲစဉ်တိုင်းကိုမလွတ်တမ်းအားပေးကြည့်ရှုခြင်းနဲ့ပြည်သူတွေအတွက်အထင်ကောင်းတစ်ခုနဲ့ဖြစ်ပါတယ်။ဒီနေ့ခေတ်အချိန်ကမှအားကစားကိုချစ်မြတ်လို့ပြီးမယ်ကိုရင်ကိုချက်အားပေးကြည့်ရှုနိုင်လို့ကတော့အခက်ခဲတွေရှိနေစေဖြစ်ပါတယ်။ဒီခက်ခဲတွေအတွက်အမ်စတရင်းမိုဘိုင်းအက်ကနေပြီးတော့ဖြည့်ရှင်းပေးနိုင်မှာဖြစ်ပါတယ်။အမ်စတရင်းဟာမြန်မာနိုင်ငံမှာကျင်းပနေတဲ့အားကစားပြိုင်ပွဲတွေကိုလိုက်လည်ကူတင်ဆက်ပေးပြီးအချိန်မီပြည်လည်ကြည့်ရှုရအောင်လှုပ်ဆောင်ထားတာလည်းဖြစ်ပါတယ်။လူရလက်ဝဲတွေမကောက်ဘူး။ဘောတော့၊ချင်းတော့၊ညပြည့်၊ရင်းစီ၊ဘော်ဒီဘောလက်ဝဲနဲ့ဖြေတော့အစရှိတဲ့ပြည်တွင်းအားကစားပွဲများတမကပြပအားကစားပွဲများကိုပါလိုက်ကြည့်ရှုခံစားနိုင်အောင်စီစဉ်ထားရှိပါတယ်။ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့ Eleven Media Group Studio AMK TND နဲ့မြန်မာလက်ကမောင်းကော်မတီတို့ပဲဖြစ်ကြပါတယ်။ဖုန်းနဲ့ပဲအသုံးပြုနိုင်တဲ့ mobile application ဖြစ်တဲ့ Amstrad ဟာကြီးစုသူဝါဒနာရှင်တွေကိုအသက်တာဆုံးစင်းလုံးတစ်ထောင်ချက်ဖြင့် live ပြသပေးသွားမှာလည်းဖြစ်ပါတယ်။ဒုစီစဉ်နေတဲ့ KNH တကူမှပြုလုပ်ခြင်းမှာမယ်တောင်ကလေးလက်ဝဲပွဲကိုမိတ်ဆက်အနေနဲ့အခမဲ့ထုတ်လွှင့်ပေးပြီးဖြစ်ကြောင်းချိုးတင်သတင်းကောင်းပါလိုက်ရပါတယ်ဗျာ။